ဟုတ်တယ်နော်ခီးသွားလာရေးဝန်ကြီးဌာနအနေနဲ့2016ခုနှစ်အတွင်းနိုင်ငံခရီးသွားဝင်ရောက်မှု9,000မှန်ထားပေမဲ့ပြည့်မီဖို့မလွယ်ကူနိုင်ဘူးလို့မြန်မာနိုင်ငံခရီးသွားလုပ်ငန်းရှင်များအသင်းကတုံ့သက်ထားပါတယ်ဒီသတင်းကိုတော့အောင်ဆန်းဦးပေးပို့ထားပါတယ်ရှင် ဟိုတနေ့ခီးသွားလာရေးဝန်ကြီးဌာနအနေနဲ့2019ခုနှစ်အတွင်းမြန်မာနိုင်ငံကိုနိုင်ငံခြားခီးသွားငါးသန်းဝန်းကျင်ဝင်ရောက်လာဖို့ခံမှန်းထားပါတယ်ပြီးခဲ့တဲ့အောက်တိုဘာလကုန်အထိနိုင်ငံခြားခီးသွားဝင်ရောက်မှုဟာသုံးသန်းနီးပါးသာရှိနေပါတယ်မြန်မာနိုင်ငံအတွင်းမှာဖြစ်ပွားနေတဲ့လက်နက်ကင်ပဋိပက္ခတွေကြောင့်ကျန်ရှိနေတဲ့နှစ်လတာအတွင်းမှာဟိုတနေ့ခီးသွားလာရေးဝန်ကြီးဌာနခံမှန်းထား
ောက်ဟိုဒီနှစ်လအတွင်းမှာနောက်ထပ်တန်းချီဝင်ဖို့ဆိုတာကတော့ကျွန်တော်တို့ဟိုနည်းနည်းပြောခက်တာပေါ့နော်မြန်မာနိုင်ငံကိုလာရောက်လေပတ်တယ်နိုင်ငံခြားခီးသွားတွေအနေနဲ့ကရင်ပြည်နယ်ရှမ်းပြည်နယ်နဲ့ကချင်ပြည်နယ်တွေကိုတွားရောက်လေပတ်လို့ပြီမယ်နေပြည်တော်လုံခြုံမှုနဲ့လမ်းပန်းဆက်သွယ်ရေးအခက်အခဲတွေကြောင့်တွားလာလို့မရသလိုခီးသွားကုမ္ပဏီတွေအနေနဲ့လည်းခီးစဉ်စီစဉ်ပေးတာမျိုးမရှိပါဘူးအဲ့ဒီဒေသတွေကိုတွားလာလဲပဲခွင့်ရမယ်ဆိုရင်နိုင်ငံခြားသားတွေအနေနဲ့စိတ်ဝင်စားတွားလာလဲပဲမှာဖြစ်တယ်လို့နိုင်ငံခြားခီးသွားဝင်ရောက်မှုဟာလည်းမြင့်တက်လာမယ်လို့ခီးသွားကုမ္ပဏီတွေကဆိုပါတယ် The first reason I think is that they're ခီးသွားလုပ်ငန်းအရကြည့်မယ်ဆိုရင်မြန်မာပြည်ကအရင်လာတယ်ခီးသွားလုပ်ငန်းတိုးချဲ့လိုတဲ့နေရာတွေအများကြီးရှိတယ်မြန်မာနိုင်ငံကိုမလာဘူးသေးတဲ့သူတွေအများကြီးရှိတယ်ခုဆိုနိုင်ငံကပွင့်လင်းလာတဲ့ပြင်နိုင်ငံခြားရေးနှီးမြှုပ်နှံမှုတွေခွင့်ပြုလိုက်တော့မြန်မာနိုင်ငံကိုနိုင်ငံခြားခီးသွားအများကြီးဝင်လာဖို့ရှိတယ်အဓိကကတော့မြန်မာနိုင်ငံကဝေးလံခေါင်ပြားဒေသတွေကိုနိုင်ငံခြားခီးသွားတွေတွားလာနိုင်အောင်စီစဉ်ပေးဖို့ပဲလိုတယ်ပြည်ထောင်2010နောက်ပိုင်းကစကမြန်မာနိုင်ငံကိုနိုင်ငံခြားခီးသွားတွေအများပြားဝင်ရောက်လာပါတယ်2015ခုနှစ်မှာတော့နိုင်ငံခြားခီးသွား4တန်းကျော်လာရောက်ခဲ့ပါတယ်နိုင်ငံခြားခီးသွားအများစုကတော့ရန်ကုန်ပုဂံနဲ့အင်းလေးဒေသတွေကိုအများဆုံးသွားရောက်လည်ပတ်ကြတယ်လို့ခီးသွားကုမ္ပဏီတွေကဆိုပါတယ်ကျွန်တော်အောင်ဆန်းဦးပါ